အားလုံးပဲမင်္ဂလာပါရှင်ဒီနေ့ည topic ကတော့အမျိုးသမီးတွေအတွက်အဓိကထားပြီးပြောမှာဖြစ်ပါတယ်ခုတလောမှာဆိုရင်လည်းအများကြီးပဲသတင်းတွေမှာရှိပါတယ်ဒါအချစ်ရေးနဲ့ပဲအမျိုးသမီးတွေပေါ့နော်စိတ်ညစ်တော့ကရောက်နေကြတယ်ဖြိုးယုံကြည်တာကအမျိုးသားနဲ့အမျိုးသမီးနဲ့ရှင်နေဆိုရင်ကျမတို့မိန်းမတွေကအချစ်ရေးလူမှုဆက်ဆံရေးမှာပို့ပြီးတော့မှခံစားတယ်ပြီးရင်သူတငယ်ချင်းတွေနဲ့တွေ့ရင်လည်းဒီအကြောင်းပဲပြောနေတယ်ဒါကြောင့်မလို့ဖြိုးကအဲ့လိုမျိုးအမျိုးသမီးတဘာဝအရာmother nature ရှိတာဖြစ်တဲ့အတွက်ဒီဆက်ဆက်ရေးနဲ့ပတ်သက်လာရင်အချစ်တွေအမုန်းတွေအရန်ခံစားတာဖြစ်တဲ့အတွက်ကိုကအချစ်ခံရသည်ဖြစ်စေအချစ်မခံရဘူးဖြစ်စေတန်ဖိုးကြီးတဲ့အမျိုးသမီးဖြစ်ဖို့ရှာဘလို့မျိုးနေထိုင်ကျင့်သုံးရမလဲဆိုတာကိုမျှဝေချင်ပါတယ်အဲ့တော့အဲ့လိုမျိုးအချစ်ခံရမခံရဘာပဲဖြစ်ဖြစ်ကိုယ့်ဘဝကိုယ်ကိုတိဆောက်ရမယ်ဆိုတာလက်ခံပါသလားလက်ခံတယ်ဆိုရင် comment ထဲမှာရေးခဲ့ပေးပါတို့ကအမျိုးသမီးတွေကိုအရန်empower ဖြစ်ချင်တာတိတာအမျိုးသမီးတွေကိုကိုကိုလန်းလန်းဆန်းဆန်းဂန်းကော်ပန်းဖြစ်ပြီးတော့မှကိုဘွားကိုကိုတိဆောက်နိုင်တဲ့ပြီးရင်တတိရှိတဲ့confidence ရှိတဲ့ယုံကြည်မှုရှိတဲ့အမျိုးသမီးတွေအရန်ဖြစ်စေချင်တာဒါကြောင့်မို့လို့ဖြိုးရဲ့ topic တွေကတရားမှာ90ရာခိုင်နှုန်းလောက်ကအမျိုးသမီးတွေအတွက်ဖြိုးကပြောပြနေတာပေါ့နော်ဖြိုးအပါဝင်လူတိုင်းကအချစ်ခံခြင်းတယ်ဟုတ်တယ်နော်လူတိုင်းကအချစ်ခံခြင်းတယ်ဒီထဲမှာဖြိုးနဲ့တူတူပေါ့နော်တခါလေကြာရင်ကိုချစ်တဲ့ချစ်သူကကိုမချစ်တဲ့အခါမှာတန်ဖိုးမထားတဲ့အခါမှာအယံခံစားဘူးတဲ့သူတွေရှိလားရှိလားရှင်ရှိရဲဆို comment ထဲမှာရေးခဲ့ပေးပါပြီးသွားရင်ကိုရဲ့မိသားစုဝင်တွေကလည်းကိုမချစ်ဘူးလို့ခံစားဘူးတဲ့သူတွေရှိလားဖြိုးဆိုရင်အဲ့ထဲမှာတစ်ခုတစ်လုံးမှပါတယ်ပေါ့နော်ဖြိုးရဲ့မိသားစုမှလည်းဖြိုးတို့မိသားစုဘယ်လောက်ပဲတယောက်နဲ့တယောက်ချစ်ကြပါစေဖြိုးကအလက်ဆိုတော့လက်နေအမြဲတမ်းပဲသိရမလားဘသူ favorite မှာမဟုတ်ဘူး always လက်နေရအဲ့တော့အချစ်မခံရဘူးဆိုပြီးတော့မှစိတ်တိမ်ငယ်ဘူးတဲ့ငငယ်တော့ချစ်သူရေးစားထားခဲ့ဘူးတုံးကလည်းအဲအဲ့ဇလန်းလေးပေါ့နော်ကို့သူကကို့သူ့ချစ်တဲ့လောက်ပြန်မချစ်ဘူးဆိုတဲ့အခါမျိုးတွေဆိုရင်အရန်စိတ်တော့ကရောက်တယ်ကို့တန်ဖိုးတွေကကြကုန်တယ်အဲ့ချိန်ကျတော့လေတိလားကို့မှာရှိတဲ့ energy တွေကို့ဘောက်ကိုတိဆောက်ထားတဲ့ကို့ရဲ့ကဘာကအဲ့လိုမျိုးအချစ်မခံရတဲ့အချိန်ကျတော့အလိုလိုရင်းနဲ့ဘန်ထဲကနေပတ်စံထုတ်ယူလိုက်တဲ့အတိုင်းပဲသိရမလား withdraw လို့ဆိုပြီးတော့မှအဲ့လိုမျိုး withdraw လုပ်တဲ့ပုံစံမျိုးနဲ့ကို့စီကတန်ဖိုးတွေကကြကုန်ပြောချင်တာကဘသူချစ်ချစ်မချစ်ချစ်နော်ချစ်သူကြီးစားမှမဟုတ်ဘူးတငယ်ချင်းကမချစ်ဘူးအမေကမချစ်ဘူးအဖေကမချစ်ဘူးအကိုကမချစ်ဘူးမောင်လေးကမချစ်ဘူးဘယ်သူချစ်ချစ်မချစ်ချစ်ကို့ဘာသာကိုတန်ဖိုးရှိတဲ့တန်ဖိုးကြီးတဲ့အမျိုးသမီးဖြစ်အောင်ဘလို့နေကြမလဲစဉ်းစားကြည့်ပါနော်ကျွန်တော်တို့ကတနေ့မှအမေဖြစ်လာမဲ့အမျိုးသမီးတွေအများအားဖြင့်တန်ဖိုးကြီးနေဖို့အရေးကြီးတယ်အဲ့လိုမျိုးတန်ဖိုးကြီးဖို့ဆိုရင်ဒီနေ့မျှဝေမဲ့အရာလေးကိုမပြောခင်ပါဘောနော်ဒီနေ့ inspiration ရထားတာကတော့ဆရာဦးဖုန်းရဲ့တန်ဖိုးကြီးတဲ့မိမဆိုတဲ့စာပေတဲ့ကနေပြီးတော့မှာပေါ့နော်ဖြိုး inspiration ယူထားတာပါအရန်ကောင်းလုံးလို့ပါစာကြောင်းလေးတစ်ခုချင်းစီကိုဖြိုးဖတ်ပြမယ်ပြီးရင်ဖြိုးအခြေချုပ်ပြီးတော့မှာပြောပြမယ်ပေါ့နော်Okay နံပါတ်1ကပျော့ညံ့နေတဲ့မိမဖြစ်အောင်မနေပါနဲ့တဲ့စိတ်တက်မကြောတဲ့မိမဖြစ်အောင်စူးစမ်းပါပျော့ညံ့နေတဲ့မိမဖြစ်အောင်မနေနဲ့စိတ်တက်မကြောတဲ့မိမဖြစ်အောင်နေပါပြီးဆုံးဖြတ်ချက်ချပြီးသွားရင်လည်းလှဲ့မချီတတ်တဲ့မိမဖြစ်အောင်နေပါเนาะအမြဲတမ်းပဲကိုဆုံးဖြတ်ချက်ချပြီးသွားပြီဆိုရင်တတတနဲ့ပြန်လိုက်ပြင်လိုက်ပြင်ဒီလူကကို့အတွက်မကောင်းဘူးဆိုတာကိုကိုကသိရတဲ့တန်းနဲ့မပြတ်သားနိုင်တဲ့မိမအဖြစ်မခံပါနဲ့ကျွန်တော်တို့မိန်းမတွေကပြက်သားဖို့အရန်ရေးကြည့်ပါတယ်လက်ခံပါသလားကျွန်တော်တို့အခုလက်ရှိမှာခံစားရတဲ့အရာအများစုကမပြက်သားလို့ဖြစ်ရတာပါကိုလူတိုင်းကမညံ့ဘူးနော်ကျွန်တော်တို့အမျိုးသမီးတွေကပိုတောင်မှမညံ့အောင်ဘာလို့လဲဆိုတော့မိန်းမတွေမှာ instant ရှိတယ်အလိုလျောက်တည်တဲ့စိတ်ကလေအမျိုးသမီးတွေမှာရှိရအလိုလျောက်တည်တဲ့စိတ်ကအမျိုးသားတွေထက်ပိုပြီးတော့မှအလုတ်လုတ်တယ်တခါလေကြာရင်အဲ့ဒါကိုကျွန်တော်တို့ကမပြက်သားလို့ဆက်ပြီးတော့မှတဲကြီးခံနေတာအဲ့တော့ပြောချင်တာကကိုယ်စိတ်ကိုကိုနားထောင်ပါကိုယ့်ရဲ့စိတ်ကပြောနေပြီဒီလူကကိုယ့်အတွက်မကောင်းဘူးလို့ကိုယ့်ရဲ့စိတ်ကအခောက်ခောက်ခါခါပြောနေပြီဆိုရင်ဆုံးဖြတ်ချက်ကိုဒုံးကနဲ့ချပြင်ပြတ်သားပြီးတော့မှလှဲ့မချင်းနဲ့အဲ့တော့အဲ့လိုမျိုးပြတ်သားဖို့ဆိုရင်နံပါတ်1ကကျမတို့အမျိုးသမီးတွေစာများများဖတ်ပါ Okay စာဖတ်တာနဲ့ပြတ်သားနဲ့မဆိုင်လို့လဲဆိုဆိုင်နေရှစ်အခုဖြိုးကခီးသွားနေရနော်ခဏပြမယ်ဖြိုးစီမှာစာအုပ်တွေဘလောက်အများကြီးပါလဲဆိုခဏပြမယ်ခီးသွားနေရအထုပ်တွေနဲ့နော်အလေးခံပြီးတော့မှစာအုပ်တွေအများကြီးတည်လာOkay အဲ့တော့เนาะဒီမှာခီးသွိုင်းထဲမှာဒါခီးသွိုင်းထဲမှာဟိုရေးဖို့ရောဖက်ဖို့ရောစာအုပ်တွေဖြိုးနဲ့တူတူပါလာတာပါအ
ဒါနေရတကောက်ယူသွားတော့ဒီလိုမျိုးစောက်တယ်အဲ့ဒါဘာဖြစ်လို့လဲဆိုအဲ့လိုမျိုးကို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 စိတ်ကိုကိုနိုင်ဖို့ဆိုရင်စာပေကောင်းမွန်တဲ့စာပေဘူးတူတာရယ်ကိုအုံနောက်ထဲကိုဝေနေဖို့အရေးကြီးတယ်အဲ့နံပါတ်1ပြတ်သားဖို့ဆိုရင်စာများဖတ်ရမယ်နံပါတ်2စာရေးရမယ်နော်ဖြိုးဆိုဒိုင်အရီရေးတယ်ဒီမှာစာအုပ်တွေမှာအများကြီးပဲရေးတယ်ဟေးအသက်ကုန်ရေးတာရေးကြောထူသလားမင်းနဲ့ဘာကန်စားရေးချပြီဘသူ့ကိုမကြိုက်ဘူးလဲရေးချပြီဘသူ့ကိုကြိုက်တယ်ဘသူ့ကိုကြွေလဲရေးချပြီအဲကြွေတဲ့လူလေးလဲရေးတယ်မကြွေတဲ့သူလေးမကြိုက်တဲ့သူမုန်းတဲ့သူလေးရေးတယ်အကုန်ရေးတယ်အဲ့တော့ဘာဖြစ်လဲဆိုရေးတဲ့အချိန်ကျတော့တိလာဒီလူကြီးကငါ့ရဲ့ဒိုင်ရီထဲမှာပေါ့နော်တစ်ချိန်လုံးစိတ်တော့ကပေးနေရအခောက်တရားရှိနေပြီတခါလာလဲသူ့ကြောင့်စိတ်ဆင်းရတခါလာလဲသူ့ကြောင့်ငိုရတခါလာလဲသူ့ကြောင့်မလို့အေးပြရတယ်ဆိုတဲ့ဟာအထက်ထက်ခါခါတွေ့နေပြီဆိုရင်တော့ okay this is time to stop ပြတ်သားဖို့အချိန်တန်ပြီဆိုပြီးတော့မှကိုယ့်ရဲ့ diary ကကိုယ့်အတွက်ဆရာကောင်းဖြစ်သွားတာကိုယ့်အတွက်ပြီးရင်မိတ်ဆွေကောင် best friend ဖြစ်သွားတာအချစ်ဆုံးတငယ်ချင်းဖြိုး diary ကဖြိုးအတွက်အချစ်ဆုံးတငယ်ချင်းပဲ it's my best friend okay အဲ့တော့ကျမတို့အမျိုးသမီးတွေက best friend အပြင်မှာမရှိဘူးဆိုပြီးတော့အော်အော်ကျွေးပြီးတော့မှနော်လုံးဝတစ်ချိန်လုံးအငီးမနေပါနဲ့ diary ကကိုယ့်အတွက်တငယ်ချင်းကောင်းဖြစ်လို့ရပါတယ်နော်နောက်တစ်ခုကပြတ်သားဖို့ဆိုရင်ကျွန်တော်တို့ရေကိုကိုကိုတကယ်ချစ်ရမယ်ကျမတို့အမျိုးသမီးတွေကကိုကိုကိုတကယ်မချစ်ဘူးရှင့်သိလားအလုံးမဲ့ကိုကိုကိုတကယ်ချစ်လို့လားစဉ်းစားကြည့်တေချာပြန်သုံးသက်ကြည့်ကိုကိုကိုတကယ်ချစ်တယ်ဆိုရင်ကို့အတွက်မကောင်းတဲ့လူကိုကို့အတွက်မကောင်းတဲ့သူဘာဖြစ်လို့ကို့ဘဝထဲမှာစိတ်တော့ကရောက်ခံပြီးတော့မှမပြတ်သားနိုင်တာလဲစဉ်းစားကြည့်နော်ပြန်စဉ်းစားကြည့်ကိုကိုကိုတကယ်မချစ်တဲ့သေးလို့မပြတ်သားတာပါတကယ်ချစ်တဲ့အမျိုးသမီးတွေဖြိုးပတ်ဝင်ကြမှာဆိုအမလေးတို့ကတို့တကယ်ချစ်တဲ့အမျိုးသမီးတွေအများကြီးရှိတယ်တို့ဆိုရင်အရင်ပြတ်သားတာလုံးဝလှဲ့မချီဘူးဒါကြောင့်မလို့ရှင်တို့တွေလှဲ့မချီနဲ့နော်နောက်ရက်တစ်ခုသွားကြမယ်တန်မိုးရှိတဲ့အမျိုးသမီးဖြစ်ဖို့ဆိုရင်ကျွန်တော်တွေကအရာရာကိုအရှုံးပေးတတ်တဲ့မိမဖြစ်အောင်မနေပါနဲ့အရှုံးတွေတည်းကနေပြီးတော့မှသင်ကန်းစာယူပြီးတော့မှဘဝကိုရှစ်ဆက်နိုင်တဲ့အမျိုးသမီးဖြစ်အောင်နေပါ okay အမျိုးသမီးတယောက်နေနဲ့တန်ဖိုးမရှိဘူးဆိုရင်ဘာဖြစ်လဲဆိုတော့တန်ဖိုးနေတဲ့အမျိုးသမီးတယောက်ကတခုခုဖြစ်ပြီဆိုရင်အရှုံးပေးတယ်ပြီးရင်အဲ့အရှုံးတွေကိုပဲကြောက်ပြီးတော့မှဘာမှဆက်မလုပ်တော့โอเคအဲ့လိုမျိုးမျိုးသမီးတဲမှာကျွန်တော်တွေကပါလို့မဖြစ်ပါဘူးဆုံးရှုံးသွားတိုင်း failure ဆိုပြီးတော့မှကြာရှုံးနိုင်ကြိုက်အဲ့ကြာရှုံးမှုကနေပြီးတော့မှသင်ငန်းစာယူပြီးတော့မှနောက်ထပ်တခုခုကိုထက်ချက်ချင်းဆက်လုပ်နိုင်တဲ့အမျိုးသမီးတယောက်ဖြစ်အောင်နေနိုင်မှသာလေရင်ကျွန်တော်တွေကတန်ဖိုးရှိတဲ့အမျိုးသမီးဖြစ်မှာပါတကယ်တမ်းကျတော့အမားဆိုတာကလူတိုင်းလုပ်တယ်ဖြိုးလည်းလုပ်တာပဲเนาะတစ်ချိန်လုံးဖြိုးဆိုရင်မှားနေတာဒါပေမဲ့ဖြိုးရဲ့အမားမှကျတော့ဘလို့ဖြစ်လဲဆိုတော့ဒါလူအများစုမသိတဲ့ပြဿနာကဘာလဲဆိုတော့အမားကိုเนาะကိုယ့်အတွက်အကြီးလုပ်လို့မရအောင်နံပါတ်1အဲ့ဒီအဲ့လိုမျိုးเนาะတန်ဖိုးရှိတဲ့အမျိုးသမီးဖြစ်ဖို့ဆိုရင်အမားအကြီးလုပ်လို့မရအောင်အရန်ကိုစီကွန်ရှက်အရန်များတဲ့เนาะကိုလုံးလိုက်တဲ့အမားကြောင့်မလို့ကိုတောင်မှဆုံးရှုံးလို့မနိုင်နဲ့အမအကြီးလုံးလုံးမရဘူးအဲ့ဒါကတော့ပရမဆုံးအစတည်းကကိုကအလုပ်တစ်ခုလုပ်မယ်ဆိုရင်ရွေးချယ်ပြီးလုပ်ရမယ်ကိုရှုံးနိုင်တဲ့ပမာဏရှိတဲ့အမားကိုပဲကိုကလုပ်ရမယ် okay you cannot do something that you cannot even lose နော်ပြီးရင်ဆုံးရှုံးလို့မရတဲ့အမားဘာလဲဥမာစီးပွားရေးလုပ်တယ်ဆိုရင်လေကိုကရှိတာပတ်စံ300လုံးရင်းလိုက်တယ်ဆိုရင်အဲ့ဒါကြီးရှုံးသွားတယ်ဆိုရင်ကိုအတွက်နလန်ထူဖို့ရှာမလွယ်တဲ့အမားမျိုးမလုပ်ရအောင် okay ဒါနံပါတ်နမနစ်ကကြတော့အဘဘလို့လဲဆိုတော့လူအများစုမသိတာကအမတစ်တစ်လေးလှုပ်တာအရန်ကောင်းတယ်အမတစ်တစ်တစ်လေးလှုပ်ပြီးတော့မှမာတိုင်းသင်္ကန်းစာယူပြီးပြန်ထနိုင်တဲ့သူဖြစ်ရမယ်အဲ့လိုမျိုးမဟုတ်ဘဲနဲ့တစ်ခါတည်းနဲ့လုံးဝအကြီးကျယ် 1 to 10 ရှိတာကမှ9လောက်အမမှားလိုက်ပြီးဆိုရင်ပြန်ထလို့မနိုင်တော့ဘူးဒါလူတွေကအများစုဖြစ်တဲ့ပြဿနာကအဲ့လိုအမကြီးကိုမသိလိုက်ဖဲနဲ့လုံးမိသွားတာโอเคနမနစ်ကကြတော့အမတဲ့ကနေသင်္ကန်းစာယူဖို့ဆိုရင်ကျွန်တော်တို့အမျိုးသမီးတစ်ယောက်နေနဲ့အမြဲတမ်းပဲပြန်လဲသုံးသက်တတ်တဲ့အချင်းရှိရမယ်ဒီနေ့တနေ့ကိုကိုလှုပ်ခဲတဲ့အရာတွေကိုပြန်လဲသုံးသက်ပါဒီနေ့ကိုလှုပ်ခဲတဲ့အလုပ်တွေကိုကျင့်တဲ့အားရမှုရှိလားကို့အတွက်အနောက်ဆုံးလှုပ်ခဲတဲ့အမားကိုပြန်လဲသုံးသက်ပါအဲ့ဒီအမားကဘာကြောင့်မလို့ဖြစ်ရလဲပြီးရင်ဘယ်မှာကိုလိုအပ်ချက်ရှိသွားရလဲဘသူ့ရဲ့ပယောဂတွေပါလဲအမြဲတမ်းပြန်လဲသုံးသက်ပါတကယ်တမ်းကျတော့အရန်ထူးချွန်တဲ့သူတွေနဲ့เนาะတကယ် great ရှေ့ကိုရောက်နေတဲ့သူတွေနဲ့အောက်မှာပဲနေတဲ့သူတွေနဲ့ကြွာချားစေတဲ့အချက်ကအဲ့လိုမျိုးသုံးသက်ခြင်းမှာလူတွေကပုံမှန်ဆိုရင်ပြန်မသုံးသက်ဘူးဖြိုးလို့ဆိုရင်เนาะဒီတတိထားမိတဲ့အရန်တော်တဲ့သူတွေဆိုတစ်ချိန်လုံးသူတို့ကိုသူတို့ပြန်လဲသုံးသက်နေတာဒါကြောင့်မလို့အမားတွေကနေပြီးတော့သင်္ကန်းစာယူတတ်တဲ့အချင်းရှိဖို့ဆိုရင်ခဏတော့ကပြောသလိုမျိုးပဲသုံးသက်တတ်ရမယ်ပြန်သုံးသက်တတ်ရမယ်
ပြီးရင်နောက်တစ်ခုကအဲ့လိုမျိုးပြန်သုံးသပ်ဖို့ဆိုရင်ခဏပြောရဲဒိုင်ရီရေးရမယ်နော်ပြောစီမှာဆိုဘေးမှာဒိုင်ရီအများကြီးရှိတယ်အဲ့တော့ဒိုင်ရီတွေရေးခြင်းအပြင်ကိုယ့်ရဲ့အမားတွေကိုကိုကပြန်ဖတ် oh my god ပြန်ဖတ်ပြန်ဖတ်ပြီးတော့မှโอเคငါဒီနေရာမှာငါဒါမားတယ်နောက်ကကြရင်ဒါမလုပ်တော့ဘူးအဲ့လိုမျိုးပြန်လဲသုံးသပ်ခြင်းအပြင်အရှုံးတွေကနေပြီးတော့မှကိုကသင်ခန်းစာယူပြီးတော့မှအမြဲတမ်းပဲလက်လက်ဆက်ဆက်နဲ့ပြန်ပြီးထလာနိုင်တဲ့အမျိုးသမီးဖြစ်မှာပါโอเคကျွန်တော်ဘိုးဝါမှာလေအကြိုက်တလောက်မားလို့ရတယ်အတိတ်ခါကပြန်ထဖို့ပဲเนาะလူတွေတယောက်နဲ့တယောက်ကြွာချားသွားစီတဲ့အရာကပြန်မထကြလို့ဇွဲမရှိလို့ဖြိုးဆိုရင်လည်းအရန်တော်အရန်ထူးချွန်းတဲ့သူတွေမှမပါဘူးရှင်ဒါပေမဲ့ကိုကတခုခုမှားတိုင်းမှားတိုင်းပြန်ပြန်ထပြီးတော့မှဆက်လုပ်တယ်ဇွဲအရန်ကြီးတယ်အတိတ်ခါကအမြဲတမ်းပဲလုံနေဖို့အရေးကြီးတယ်ထက်ထက်ပြီးတော့မှရက်လိုက်လို့မရဘူးမှားလို့ဆိုပြီးတော့ရက်လိုက်တယ်ဆိုရင်ကိုကနောက်ပြန်ဆုတ်သွားတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့မှားတယ်ဆိုပေမဲ့လေအဲ့ဒီအမားကနေပြီးတော့မှအကြောက်စိတ်တွေဝင်သွားတာမဟုတ်ဘဲနဲ့เนาะပြီးရင်ခဏပြောသူမျိုးကြောက်စိတ်တွေမဝင်ဘူးဆိုတာကလည်းဖြိုးရှင်းမှခဏပြောတဲ့စာဖတ်တယ်ပြီးရင်ကိုကုတ်ကိုပြန်လဲသုံးသက်တယ်ကိုကုတ်ကိုတကယ်ချစ်တယ်ဆိုရင်ဘာကြောက်စိတ်မှရှိနေစရာမလိုပြီးရင်အဲ့ကြောက်စိတ်ရှိရင်တောင်မှကိုကိုတားဆီးတဲ့အရာဖြစ်စရာမလိုဘာလို့လဲကိုကိုကိုတကယ်ချစ်တဲ့မိန်းမတယောက်နေနဲ့အဲ့ကြောက်စိတ်လေးတစ်ခုချောင်းမလို့ကို့ဘဝကြီးကိုကိုဒီနေရာမှာပဲရက်နေမယ်ဆိုတာဖြစ်တဲ့သလားကြောက်စိတ်ကဘဝရဲ့အစိတ်ပိုင်းတစ်ခုပဲဒါပေမဲ့ကိုကိုကိုတကယ်ချစ်တယ်ဆိုရင်အဲ့ကြောက်စိတ်တွေကိုကြော်လွှားနိုင်ရမယ်ပြီးရင်အရှုံးတစ်ခုချောင်းမလို့အမားတစ်ခုချောင်းမလို့အဲ့နေရာမှာပဲရက်နေတယ်ဆိုတာကအရန်နှမျောဖို့ကောင်းတယ်အိမ်နောက်ပြူမားတယ်ဆိုတာနောက်ထောင်ခဏလေးနော်အိမ်နောက်ပြူမားတယ်ဆိုတာအရန်ကိုကြီးမားတဲ့အမားဖြစ်သွားပြီဒါပေမဲ့အစိုးဆုံးဆုံးအိမ်အောင်ပြူမားရင်တောင်မှကို့အတွက်မကောင်းမနဲ့ကို့ကိုနှိပ်စက်နေတဲ့ယောက်ျားကို့ဘဝကသူနဲ့ပေါင်းတော့မှနော်6ကနေပြီးတော့0ပြန်ဖြစ်သွားတဲ့ယောက်ျားနဲ့တနည်းနဲ့တနည်းအများအမ်းပဲစိတ်ညစ်နေရတယ်အနာဂတ်ကိုမှန်းကြည့်လိုက်ရင်လည်းဘာမှပျော်ရွှင်စရာမရှိဘဲနဲ့ဒုက္ခတွေကြီးပဲဖြစ်နေတဲ့ယောက်ျားဖြစ်နေရင်ဒါအမှားကြီးပဲဒါပေမဲ့အဲ့အမှားကြီးတောင်မှကို့ကိုပြန်ပြီးတော့အဖက်ဆယ်ရမယ်အဲ့လိုမျိုးပြောတဲ့ဆိုရင်ရီးစားထားတာဒီလူနဲ့ငါတွဲတာမှားနေပြီဒါပေမဲ့လူတိုင်းကတိတယ်နော်မိသားစုတွေကုံတိရတငယ်ချင်းတွေကုံတိရဆိုပြီးတော့မှအဲ့ဒီအမားနေတင်ငန်းစာယူပြီးတော့မှပြောင်းလဲမှုမလုပ်ဘူးဆိုရင်အဲ့ဒါကိုတော်တော်ညံ့နေပြီနော်ဒါကြောင့်မလို့ပြက်သားပါအမားရဲ့နေတင်ငန်းစာယူပါအမားထဲမှာပဲဆက်မနေပါနဲ့မကြောက်ပါနဲ့နော်ဘသူလူတွေကကိုယ်ဝေဖန်မယ်ဟုတ်တယ်လူတွေကမဟုတ်လဲဝေဖန်ပြီးသားပဲဒါကြောင့်မလို့အမားရဲ့နေတင်ငန်းစာယူပြီးတော့မှလို့ဆရာရှိရအောင်ဆက်လုပ်ပါကို့ဘွားကိုကိုတကယ်ချစ်ပါတန်မိုးရှိတဲ့မိမဖြစ်ဖို့ဆိုရင်အဲ့အမားထဲမှာပဲနေမနေပါနဲ့ပြီးအမားထဲမှာအမားကြောင့်မလို့ရက်နေတဲ့သူဖြစ်အောင်မနေပါနဲ့သင်ငန်းစာယူပြီးတော့မှရှေ့ဆက်ပါ Okay အဲ့တော့လက်ခံပါသလားအခုပြောတဲ့ဥစ္စာတွေလက်ခံလား comment ထဲမှာရေးခဲ့ပေးပါနောက်တဲ့တစ်ချက်ကိုဆက်သွားချင်ပါတယ်နော်အဲ့တော့နောက်တဲ့တစ်ခုကတော့မျက်ရည်လွယ်တဲ့မိမတယောက်ဖြစ်အောင်မနေပါနဲ့မျက်ရည်ကြာတိုင်းကိုမျက်ရည်ကိုကိုပြန်တုတ်ပြီးတော့ပြုံးနိုင်တဲ့အမျိုးသမီးဖြစ်အောင်ကြိုးစားပါဝါဒီစကားကိုတော့အရန်ကြိုက်သွားပြီဘာလို့လဲဆိုတော့မိမတွေကမျက်ရည်အရန်လွယ်တယ်တိလားကျမတို့မိမတွေတစ်ခါလိုက်ငိုမယ်တစ်ခါလိုက်လည်းငိုမယ်ဆိုတာကြည့်ပဲဟာလားငိုမယ်ဆိုတဲ့ဟာလေးကြည့်ပဲအဲ့တော့ငိုမဲ့သူတွေလာခဲ့ငိုမဲ့သူတွေပြောမယ်နော်မျက်ရည်မလွယ်နဲ့ပြီးရင်ကိုပေါ့ကိုမျက်ရည်ကြာရဲဆိုလဲကိုမျက်ရည်ကိုပြန်တုတ်ပြီးတော့မှနောက်နေ့မနေ့ကျရင်အပြုံးနေကိုစီနဲ့လန်းလန်းဆက်ဆန်းဂန်ကောပန်းအနေနဲ့ပြန်ပြီးတော့မှနိုးထလာနိုင်အောင်လို့ကို့ဘာသာကိုစူးစမ်းပါကိုမျက်ရည်ကျပြီဆိုတော့ねဟိုလူကချောရမယ်ဒီလူကချောရမယ်ဟိုလူကကို့အားပေးရမယ်ဒီလူကအားပေးရမယ်ဆိုတဲ့ mindset တွေလုံးဝမိပလိုက်ပါကိုစိတ်ကိုကိုတာဝန်ယူရမယ်ကိုမျက်ရည်ကျရင်ကို့ဘာကိုတော့ကို့မှာလက်နှစ်ဖက်ရှိရလေဟုတ်တယ်နော်ကျမတို့ကလက်တွေပါလားလက်တွေပါတယ်ပြီးရင်ဘေးမှာတ िश ူးရှိလားတပတ်ရှိလားရှိတယ်ကိုကကိုကိုတုတ်ပြီးသွားပြီဆိုရင်ကို့စိတ်ကိုကပြန်ပြီးတော့မှနောက်နေ့ကျရင်ပြုံးနိုင်အောင်နော်အများအမ်းပဲပြုံးပြုံးလေးနဲ့လလန်းဆက်ဆန်းကန်ကော့ဘန်းအနေနဲ့နေနိုင်အောင်လို့ကျမတို့ smart lady တွေကစူးစမ်းရမယ်နော်အဲ့တော့ဘာလဲဆိုနောက်တစ်ခုကမျက်ရည်ကျလွယ်တာပြီးရင်မျက်ရည်ကျပြီးရင်ပြန်ပြီးတော့မှမပြုံးနိုင်ဘူးဆိုတာကကိုရဲ့စိတ်ကရင့်ကျက်မှုအားနည်းလို့ဖြိုးဆိုရင်လည်းငငယ်တော့ကခဏခဏငိုတယ်။နော်ဘာမဆိုရင်ငိုပြီ။ဘာမဆိုရင်ငိုပြီ။ဒါပေမဲ့အခုဆိုရင်တောင်ယုံငိုတော့လုံးဝစိတ်တက်တရားမကြောသွားပြီ။အဲ့ဒါဘာလို့လဲဆိုတော့ကိုယ်စိတ်ကိုယ်ရင့်ကျက်အောင်လို့ကိုက training လုပ်လိုက်လို့နော်။ငိုပြီဆိုရင်လည်း
ဘသူ့ကိုမှသွားပြီးတော့မှဇာမချဲ့တော့ဘသူ့မှလည်းတိုင်တဲမနေတော့ဘသူ့မှလည်းကိုမျက်ရည်လာတုတ်ပေးစရာမလိုကိုကိုဘသာကိုတုတ်ပြီးတော့မှနောက်နေ့ကျရင်ကိုမဟုတ်တလို့နော်ထပြီးတော့မှလှုပ်เสียရှိရလှုပ်တယ်အဲ့တော့ကျမတို့မျိုးသမီးတွေမျက်ရည်မလွယ်ပါနဲ့မျက်ရည်မလွယ်ဘူးဆိုရင်နံပါတ်1ကိုကိုကိုရင့်ကျက်အောင်နေရမယ်နော်ကိုစိတ်ကိုကိုရင့်ကျက်အောင်နေရမယ်အဲ့လိုမျိုးရင့်ကျက်ဖို့ဆိုရင်ဘာတွေလုပ်ရမလဲဆိုတော့နော်အဲ့နံပါတ်1ကိုဖြစ်ဖို့ဆိုရင်နံပါတ်2ကအတွေ့အကြုံများများရှိအောင်နေရမယ်ကိုဘွားကကိုအိမ်ထဲမှာပဲနေပြီးတော့မှနော်တနေ့ဒါတနေ့လုံးလဲဒါပဲနောက်တနေ့လဲဒါပဲဒါပဲမနေပါနဲ့အတွေ့အကြုံတွေအများကြီးရှိပြီးတော့မှလူတွေအများကြီးနဲ့ပေါင်းသက်ဆက်ဆံရေးလုပ်ပါအလုပ်တွေများများလုပ်ပါအဲ့လိုမျိုးအတွေ့အကြုံတွေများလာပြီးဆိုရင်ငိုဖို့မျက်ရည်မရှိတော့တိလာငိုဖို့မျက်ရည်မရှိတော့ဘူးဘာလို့လဲတယောက်ပြီးတယောက်ကိုလာပြီးတော့မှနှိပ်ဆက်သွားလို့လေတိလာဖြိုးဆိုရင်ကြည့်နေတာမလဲ तू ကအရန်စင်ပြင်းနေရလို့ထင်ရတာနောက်ကွယ်ရဇလန်းနေရှင်တို့မသိလို့ပါရှင်နောက်ကွယ်မှာကျမခံရတယ်အများကြီးပဲတိလာအော်ဟိုလူကလည်းကိုယ်ကိုလိန်သွားပြန်ပြီဒီလူကလည်းကိုယ်ကိုပြောသွားပြန်ပြီစိုးသွားပြန်ပြီဆိုပြီးတော့မှမျက်ရည်ကျစရာကိစ္စတွေအများကြီးရှိသလိုမျိုးမျက်ရည်လည်းအမြဲတမ်းကျခဲ့ရတယ်ဒါပေမဲ့လူကအတွေ့အကြုံတွေများလာတဲ့အခါမှာကိုယ့်ရဲ့စိတ်ကရင့်ကျက်ပြီးတော့မှတော်ယုံတန်ယုံဆိုရင်စိတ်ကမခံစားတော့ဘူးအဲမျက်ရည်ကျပြီးသွားပြီဆိုလည်းခဏပဲပြီးနောက်တစ်ခုသုံးချက်မြောက်ကဖြိုးကျင့်သုံးတဲ့အရာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ဖြိုးပေါ်ကမှအခုဆိုရင်ပေါ့နော်ဘာကျင့်သုံးလဲဆို50 minutes rule လို့ခေါ်တယ်50 minutes rules ကဘာလဲဆိုတော့ဖြိုးကိစ္စတစ်ခုကြောင့်မလို့မျက်ရည်ကျတာပဲဖြစ်ဖြစ်စိတ်ညစ်ပြီဆိုရင်တွေးလိုက်တယ် okay ငါဒီကိစ္စငါအခုစိတ်ညစ်နေတယ်ဒါပေမဲ့ဒီကိစ္စကနောက်ထပ်9နှစ်နေရင်ငါအတွက်အရေးကြီးတဲ့ကိစ္စဖြစ်နေအောင်မလားကိုဘွားအတွက်အရေးကြီးတဲ့ကိစ္စဖြစ်နေမယ်ဆိုရင်ရတယ်15မိနစ်ထက်ပို့ပြီးတော့မှခန်းစားနော်ပကံများကြီးနဲ့ခန်းစားကြိုက်တယ်လို့ခန်းစားပကံများမကြီးမရဘူးဆိုရင်ဇလုံးကြီးနော်ဒဲအိုးကြီးနဲ့ကိုခန်းစားပလိုက်တနေကုန်ကိုတပတ်လောက်ကိုလိုက်အဲ့လိုမျိုးမဟုတ်ဘဲနဲ့နောက်ထပ်9နှစ်နေဘာမှအရေးမကြီးတော့မဲ့ကိစ္စကိုဘွားအတွက်ဘာမှအရေးမကြီးမဲ့ကိစ္စဆိုရင်15မိနစ်ထက်လုံးဝလုံးဝပို့ပြီးတော့မှခန်းစားပါနဲ့နော်အဲ့တော့ကျမတို့မျိုးသမီးတွေမျက်ရည်မလွယ်ဖို့ဆိုရင်အဲ့ဒီ rules လေးတွေကိုမှကိုရှိရမယ်နောက်တစ်ချက်လုံးရမယ့်အရာကစာများများဖတ်ပါနော်ခဏအခောက်တရားပြောနေရှင်တို့အားလုံးစာဖတ်ဖို့ရှာအတွက်လကားပြောတာမဟုတ်ဘူးကျမအာတောင်ကပေါက်တော့မယ်နော်ရွှေနှုတ်ကိုဘာဖြစ်လို့လောက်တာလဲအမျိုးသမီးတွေစာဖတ်စေချင်လို့အမျိုးသမီးတွေစာဖတ်တဲ့အခါမှာလွယ်ကူအောင်လို့အဲ့ရွှေနှုတ် application ထဲမှာဆိုရင် smart lady တွေဖတ်ဖို့ဆိုပြီးတော့မှစာအုပ်10အုပ်တောင်တခြားရွေးထားပေးရဘာလို့လဲဆိုတော့အမျိုးသမီးတယောက်ကစာဖတ်တာစာရေးတာများလာပြီဆိုရင်အလိုလိုရင်းနဲ့ရစ်စိတ်တက်ကရင့်ကျက်လာတယ်မျက်ရည်လွယ်ဖို့နေတဲ့တာတခါလေကျမျက်ရည်တောင်မကျတော့ဘူးနော်မျက်ရည်မကျလို့တန်ဆီုပ်ကြီးဖြစ်လာကျမကိုပြောသလိုမျိုးပေါ့နော်အဲတန်ဆီုပ်မပြောတာတန်ဆီုပ်ဆိုမဟုတ်တန်ဆီုပ်တော့မဟုတ်ပါဘူးအသက်ကအခုချိန်ဒီနုပါသေးတယ်ဒါပေမဲ့ကြကြပဲမနုတာပေါ့နော်ကြာကြီးမခံစားတာပဲရှိပါတယ်ဒါကြောင့်မလို့စိတ်ရင့်ကျက်ဖို့ဆိုရင်ကျွန်တော်တွေကစာဖတ်ပါစာရေးပါအတွေ့အကြုံတွေများများရှိအောင်လုပ်ပါနောက်တစ်ခုကနော်စိတ်ထက်အတက်အကျတွေနည်းအောင်လို့နေပါစိတ်ထက်အတက်အကျတွေနည်းအောင်လို့ဆိုတာကအများနဲ့ကိုကပို့ကောင်းလာပို့တိုးတက်လာပို့ပြီးတော့မှအသိပညာဘူးတုတ္တရများလာပြီဆိုစိတ်တက်ကအဲ့လိုမျိုးအတက်အကျမရှိတော့ဘူးအများနဲ့တပြေးတည်းပဲနော် equanimity လို့ခေါ်တယ်တစ်ချိန်လုံးပဲဒီတပုံဟိုစိတ်ညစ်စရာအရင်များရင်လဲကျွန်တော်တွေကဘာဘယ်ရမဆို60ရာခိုင်နှုန်းပဲခန်းစားပါလို့ကျွန်တော်ရဲ့ဆရာကျွန်တော်ကိုသင်ပေးပူပါတယ်။ဘာလဲဆိုတော့စိတ်ညစ်စရာတွေရှိတဲ့အခါမှာလည်း60ရာခိုင်နှုန်းပဲခန်းစားပါ။အရင်ပျော်ရွှင်စရာတွေရှိပြီဆိုရင်လည်း60ရာခိုင်နှုန်းပဲခန်းစားပါ။ပြီးရင်ဖြိုးကိုစာအုပ် review ဘယ်စာအုပ်တွေ review ပေးစေချင်လဲ comment ထဲမှာရေးခဲ့ပေးပါ။အခုကတော့ဖြိုးဖတ်နေတဲ့စာအုပ်တချို့ကတော့ဒီစာအုပ်ကတော့ဖြိုးပေါ့နော်ဖြိုးကုမ္ပဏီအတွက်ဖြိုးဖတ်နေတာပါ။ဖြိုးနောက်နေ့ကျရင်ကျမတို့ lady တွေအတွက်မဖြစ်မနေဖတ်ရမယ်။ရှင်တို့ထဲမှာလည်းလွယ်လွယ်ကူကူသွားဖတ်လို့ရမယ်စာအုပ်တွေကို review ပြောပြပေးပါမယ်။အရင်ဆုံးဒီနေ့ပြောချင်တာကတော့ the confident coach ဆိုတဲ့အမျိုးသမီးတွေကိုကိုယုံကြည်မှုရှိဖို့ရှာနေပတ်သက်တဲ့စာအုပ်ရှင်တို့ထဲမှာရှိရဲ့အဲ့စာအုပ်ကိုတော့မဖြစ်မနေသွားဖတ်ကြည့်ပါ okay ။အဲ့တော့နောက်တစ်ဆင့်အမျိုးသမီးတယောက်အနေနဲ့ကိုချစ်ခံရသည်ဖြစ်စေအချစ်မခံရသည်ဖြစ်စေနော်တန်ဖိုးကြီးတဲ့တန်ဖိုးမြင့်တဲ့အမျိုးသမီးဖြစ်ဖို့နောက်တစ်ဆင့်ကတော့အချစ်တွေအမုန်းတွေနဲ့အချိန်ကုန်နေတဲ့မိမဖြစ်အောင်မနေပါနဲ့အချစ်ဆိုတာမရှိမဖြစ်မဟုတ်ဘူးဆိုတဲ့စိတ်တက်နဲ့နေထိုင်နိုင်အောင်ကြိုးစားပါနော် oh my god အဲ့ဒါဖြိုးရဲ့ personal favorite အချိုက်ဆုံးโอเคလာခဲ့အချစ်တွေမုန်းနေတဲ့အချိန်ကုန်နေတဲ့မိန်းမတွေရှိရင်အကုန်လုံးလာခဲ့ဟဲ့နော်အချစ်တွေမုန်းနေတဲ့အချိန်ကုန်နေတဲ့အမျိုးသမီးဖြစ်အောင်မနေပါနဲ့နော်အချစ်ဆိုတာမရှိလဲဖြစ်တယ်ဆိုတော့စိတ်တက်နဲ့နေပါတကယ်တမ်းကျတော့ဖြိုးမြဲနဲ့ခဏခဏပြောတယ်နော်အချစ်ဆိုတာကလက်တွဲပေါ့ဘောကလက်တွဲပေါ့ဆိုတာကမရှိမကောင်းရှိမကောင်း
မရှိရင်လည်းမကောင်းဘူးရှိရင်လည်းမကောင်းလူတိုင်းကတော့ကိုယ်နဲ့ပတ်သက်ရင်ကိုယ်စိတ်တော့ကရအောင်လုပ်မဲ့သူကြီးပဲဒါကြောင့်မလို့ကိုကတော့အခုလက်ရှိမှာချစ်သူရေးစားရှိတယ်ဆိုလဲဟုတ်ပြီ good တန်ဖိုးထားလိုက်အကောင်းဆုံးဆက်ဆံလိုက်ဒါပေမဲ့ချစ်သူရေးစားမရှိဘူးဆိုရင်လဲအေး congratulation congratulation celebration နော်ကျမတို့ချစ်သူရေးစားမရှိဘူးဆိုရင်လဲအရန်ကိုပျော်ရွှင်ပြီးတော့ mute ဆိုတာလွတ်လပ်စွာနေပါဘာဖြစ်လို့ချစ်သူမရှိရင်စိတ်ညစ်နေရလဲပြောပါအောင်နော်အချစ်တင်မုန်းနေတယ်ဘာဖြစ်လို့အချိန်ကုန်ချင်တာလဲတကယ်တမ်းကျတော့ဖြိုးဆိုရင်ကြည့်နေအိမ်တော်ကြပြီးသားမျိုးသမီးတွေချစ်သူရှိတဲ့မျိုးသမီးတွေအမြဲတမ်းပျော်နေတဲ့သူအဲအိမ်တော်ကြပြီးအရန်ပျော်နေတဲ့မိန်းမတွေခေါ်ခဲ့လိုက်ဟမ်အိမ်တော်နေကြကိကလေးတွေမွေးပြီးအရန်ကိုပျော်ပြီးတော့မှအရန်နဲ့စင်ပြေစိတ်ချမ်းသာနေတဲ့သူဆိုတာကလုံးဝလက်ချိုးရည်လို့ရတယ်အရန် percentage နဲ့တဲ့ဟုတ်တယ်နော်ပြီးရည်သားရှိပြီးတော့မှဟိုအရန်ကိုစိတ်တွေချမ်းသာဘာပြဿနာမှမရှိဘူးဘာ drama မှမရှိတဲ့သူကိုလိုက်ရှာကြည့်အရန်နဲ့အဲ့တော့ဘာဖြစ်လို့သူတို့ရဲ့ကြောက်တွင်းတဲ့ကိုဝင်ကျင်တာလဲဟုတ်တယ်နော်ကိုတည်းကသူတို့ကြောက်တွင်းတဲ့ကိုဝင်ကျင်တယ်ကိုပေါ့ကိုအပေါ်မှာလွတ်လွတ်လပ်လပ်ပေါ့ပေါ့ပပနေနေရတဲ့အချိန်ကိုတန်ဖိုးမထားဘူးပြောကျင်တာကဖြိုးကအိမ်အောင်ကြတော့တာပဲဖြစ်ဖြစ်ချစ်သူရှိရင်လေသူတို့တန်ဖိုးထားဒါပေမဲ့အခုလက်ရှိမှာကိုကတယောက်တည်းဖြစ်နေရဆိုရင်လေ congratulation ဘာလို့လဲဆိုတော့ you have all the freedom ကိုမလွတ်လပ်စရာတွေနော်ကိုလှုပ်ချင်တာလှုပ်ကိုစားချင်တာစားကိုသွားချင်တာသွားကိုပေါင်းချင်တဲ့တငယ်ချင်းနဲ့ပေါင်းအဖေဘသူအားမှကိုလာပြီးတော့မှချုပ်ချယ်မဲ့သူမရှိဘူးနော်ပြီးရင်တရဦးတင်စရာဗာလဲနော်လုံးဝတွားပြီးတော့မှ reporting လုပ်စရာလူမရှိဘူး reporting လုံးဝပြင်မမှုကောင်းတယ်နော်ဟုတ်တယ်နော်ကိုကိုရေးတမိလာဘလို့တမိတော့မလုပ်ပါနဲ့ကိုတမိဆိုရင်တော့အဲ့ဒါ sugar daddy နဲ့တွေ့လို့ပဲကကိုရေးပေါ့နော်အဲဖြိုးကပဲသွားမလို့ပါညာသွားမလို့ပါဖြိုးကဒီနေ့ပဲခီးသွားမလို့ပါ oh my god အရန်နေပင်မန်းနေအခုပဲကိုကိုမလည်းပြောစရာမလိုကိုသွားချင်တဲ့ shrink နဲ့ဆိုသွားလိုက်တာပဲဟုတ်တယ်နော်ဘန်ကောက်သွားမယ်ဖူကက်သွားမယ်အာစင်ကာပူသွားမယ်မြန်မာပြည်သွားမယ်နော်ပြီးရင်ရန်ကုန်သွားမယ်မန္တလေးသွားမယ်ကိုသွားချင်တာသွားကိုတွေ့ချင်တဲ့သူနဲ့တွေ့အာဘသူမှကိုကိုလိုက်စစ်မနေဘူးတချို့လူတွေဆိုရင်လေအဲ့တော့လိန်မာတဲ့မိမတယောက်ဖြစ်နေရနော်ဒါပေမဲ့ရီးစားကိုတော်တော်ပြီးတိုင်တယ်နေရတယ် reporting တက်နေရတယ်သူ့ဘဝရှေ့မရောက်တော့ဘူးအလကားနေနဲ့အချုပ်ချက်ခံနေရအဲ့တော့ချုပ်ချက်မဲ့သူမရှိတဲ့အချိန်မှာလုံးဝ 100% freedom အပြည့်နဲ့ပျော်ပျော်ရွှင်ရွှင်နေရမှာကိုတွားပြီးတော့မှအတွဲပုံလေးကြည့်ပြီးအကြနေတာတန်ရဲ့လားရှင် no တဲ့သူတို့တွေကတပုတ်ရိုက်တဲ့ချိန်မှာပြောတာနောက်ွယ်မှာတပုတ်ဦးလဲနေရဟုတ်တယ်နော်နောက်ွယ်မှာသူတို့တွေ drama တွေအရင်များနေတယ်အားလုံးလဲ social media ပေါ်မှာလဲတွေ့မှာပါအခုခေတ်ဆိုပိုဆိုးတယ်အခုခေတ်ဆိုရင်ယောက်ျားတွေကလေအာမိန်းမတွေလဲပြောချင်တာယောက်ျားမိန်းမလူပေါ်မှာပဲမူတည်ပါဒါပေမဲ့အခုကမျိုးသမီးတွေအတွက်ပြောနေရဆိုတော့မျိုးသမီးတွေစဉ်းစားကြည့်ဟိုတနေ့ကသတင်းထဲမှာဟိုရိုက်တယ်နှက်တယ်လက်တင်းနဲ့ထိုးတယ်စဉ်းစားကြည့်နော်ဘဝမှာကိုရွေးချယ်လို့ရတဲ့သူတွေအများကြီးတဲကနေပြီးတော့မှချစ်လို့ပါဆိုပြီးတော့မှရွေးပြီးတော့ချစ်သူရည်စားထားကြတယ်အဲ့ဒါကိုလက်တင်းနဲ့ထိုးတယ်ခြောက်နဲ့ကန်တယ်ပါရိုက်တယ် oh my god ကြောက်စရာကြီးရည်စားထားတာတကယ်ကြောက်စရာကောင်းလိုက်တာချစ်တယ်လို့ပြောပြီးတော့မှပါရိုက်တယ် oh my god ချစ်တယ်လို့ပြောပြီးတော့မှနှိပ်စက်တယ်ချစ်တယ်လို့ပြောပြီးတော့မှငိုအောင်လုပ်တယ်ချစ်တယ်လို့ပြောပြီးတော့မှကိုချုပ်ချယ်တယ်ဆိုတာကအဲ့ဒါဘာဖြစ်လို့လောက်ကြတာလဲစဉ်းစားကြည့်နော်ကုမိဘတောင်မှကို့လက်ဖျားနဲ့မထိတာကို့ဘဝရတတလုံးကိုအမြဲတမ်းစောက်ရှောက်ခဲ့တယ်ကို့မိဘတောင်မှကို့ဘာမှမလုပ်တာအခုမှချစ်ကြိုက်ကြတဲ့တနည်းနည်းပဲအတိတဲ့လူကကို့အဲ့လိုမျိုးလုပ်တယ်ဆိုတာဘာကြောင့်မလို့လဲချစ်တယ်လို့ခေါင်းစဉ်တက်ပြီးတော့မှတခြားသူတယောက်နာကျင်အောင်လို့စိတ်လည်းနာကျင်အောင်အသားနာအောင်လုပ်တယ်ဆိုတာအရင်ကြောက်ဖို့ကောင်းနေပြီဟုတ်တယ်နော်ဒါကြောင့်မလို့ကျွန်တော်တို့ကဘဝကိုအချစ်တင်နဲ့အမုန်းနေနဲ့ပဲကုံနေတာကလုံးဝလုံးဝမတန်ပါဘူးဘယ်သူမဆိုရင်ချစ်တဲ့နော်အချစ်တေဆိုတာကအမြဲတမ်းပူလောင်နေဒါဖြိုးမင်းဆိုတော့ဖြိုးခဏခဏပြောတယ်ဒါကြောင့်မလို့ဖြိုးမင်းကအမ်တမီဒီလိုမျိုးပပနေအမြဲတမ်းပဲပြောတယ်ဘာလို့လဲမရှိမကောင်းရှိမကောင်းရှိရင်လေဒုက္ခများမယ်မရှိရင်လည်းဟုတ်တယ်လိုနေတယ်လို့မျိုးဖြစ်တယ်ဒါပေမဲ့မရှိတဲ့ချိန်မှာသွားပြီးတော့မှသူများတွဲတွေကိုအကျနေမဲ့အစားဘဝကိုကို 100% နေပလိုက်ပါပျော်ရွှင်စွာနေပလိုက်ပါတစ်ချိန်ကျရင်ကိုနဲ့ခိကြိုက်တဲ့သူကိုတွဲရွေးချယ်ထားတဲ့သူက
เนาะพี่กูยွေးเฉ่แม้ตูกาปอลามาเว้ยเนาะบดุมะดีแล้วมาเอออเปียวอีลงจ่แม้ตูไม่ป่าอูဟုတ်တယ်เนาะเนี่ยมาอเปียวอีลงแม้ตูไม่ป่าล่ะป่าเลยสุคอมเมนต์มาเยกไปอเปียวอีลงได้สุแล้วだใบแม้กูตั่วยังก้าวได้ตูတွေ့อยู่มาเว้ยเลยဟုတ်တယ်เนาะตะเฉิงจ้าไอ้ทุกข์ฤคันยามาเว้ยだใบแม้ไอ้ดิทุกข์มันคันยาเตะเฉิงมาဖြိုးฤกုံลงแม้เนาะอမျိုးตมี้ฤซิงเกิลอမျိုးตมี้ฤลั่นลั่นซั่นซั่นกังโกแม้อเนเนပျော်ရွှင်မြူးတူးစွာဖြတ်တန်းကြပါစို့လို့ဒီကနေပြီးတော့မှဖိတ်ခေါ်ကြပါတယ်ရှင်အဲ့တော့ဖြိုးဖိတ်ခေါ်တဲ့အဟိုပါဘောနော်ဖိတ်စာလေးကိုလက်ကန်ရရှိပြီးတော့မှအဲ့အဖွဲလေးနဲ့ဝင်ကျင်နေဆိုရင်ကွန်မန့်ထဲမှာဝင်ပါမယ်လို့ရေးခဲ့ပေးပါရှင်အဲ့တော့နောက်ထပ်ဆက်သွားကြပါတယ်ရှင်ဖြိုးအရန်ကြိုက်တဲ့စကားလေးနောက်တစ်ခုရှိပါတယ်โอเคဖြိုးအရန်ကြိုက်တဲ့စကားလေးအဲ့ဒါဘာလဲဆိုတော့တန်မိုးရှိတဲ့အမျိုးသမီးဖြစ်ဖို့ရှာအတွက်အိမ်နောက်ဖေးမှာဘဝကုံဆုံးတော့မဲ့အမျိုးသမီးဖြစ်အောင်မနေပါနဲ့ကိုကအိမ်ရှိကနော်အိမ်ဦးကောင်းမှာအိမ်နောင်ဦးစီးကိုလမ်းပြနိုင်တဲ့မျိုးသမီးတယောက်ဖြစ်အောင်ကြိုးစားပါ။ဝါဒီစကားလေးအရန်ကြိုက်ပါတယ်။ဖြိုးလေးကိုကအကယ်၍တစ်နေ့မှာကိုဒုက္ခခံကျင်နဲ့နော်ကိုချစ်ချင်တဲ့သူမဟုတ်ဘူးနော်ဘယ်သူမဆိုရင်ဘသူနဲ့ချစ်ချစ်ဒုက္ခခံစားရမှာပဲ။ဒါကြောင့်မလို့ကိုဒုက္ခခံကျင်နဲ့အမျိုးသားတယောက်နဲ့တွေ့ပြီးတော့မှအိမ်နောင်ကြခဲ့တဲ့အချိန်အခုအိမ်နောင်ကြပြီးသွားပြီဆိုရင်လဲပေါ့နော်။အိမ်နောင်ဖေးမှာပဲတကုတ်ကုတ်ရှော်ဖို့ချက်ပြုတ်ပြီးတော့မှအချိန်ကုန်နေတာမဖြစ်ပါနဲ့ကိုကအိမ်ရှိကနော်ကိုရဲ့အိမ်အောင်ဦးစီးကိုအကြံဉာဏ်ပေးနိုင်တဲ့မိမဖြစ်အောင်အမျိုးသမီးတယောက်ဖြစ်အောင်နေပါစ조사ပါအဲ့တော့အဲ့လိုမျိုးမျိုးသမီးတယောက်ဖြစ်ဖို့ဆိုရင်ကျမတို့ဖြိုးတို့ဘာလို့လောက်ကြမလဲဖြိုးတို့အားလုံးပဲနံပါတ်1အဲ့လိုမျိုးသမီးတယောက်ဖြစ်ဖို့ဆိုရင်ကိုပိုင်အတွေးခေါ်ရှိရမယ်နော်ကိုပိုင်အတွေးခေါ်ရှိရမယ်အခုဖြိုးတို့ဒီမှာပြောနေတာကကိုပိုင်အတွေးခေါ်တွေပြောနေတာနော်ဟုတ်တယ်နော်လူတိုင်းကဒီလိုမျိုးတွေးတာမဟုတ်ဘူးလူတိုင်းကဒီလိုမျိုးအသိပညာဘူးတုတ္တတွေနော်ဖြိုးတို့အခုရွှေနှုတ်ကိုလုတ်တယ်စဖက်ပြီးတော့ဘဝကိုမြင့်မာဆိုတဲ့ဟာတွေကိုခံယူတဲ့သူတွေမဟုတ်ဘူးအဲ့တော့သူတို့မှအဲ့လိုမျိုးတွေးခေါ်မရှိဘူးဒါပေမဲ့ဖြိုးတို့မှတော့ကိုပိုင်အတွေးခေါ်ဒီလိုမျိုးကိုယ့်ရဲ့ခံယူချက်အပြည့်နဲ့ဘဝကိုအဓိပ္ပာယ်ရှိစွာဖြတ်တန်းနေတဲ့ကိုပိုင်အတွေးခေါ်တွေရှိတယ်ဒါကြောင့်မလို့အဲ့လိုမျိုးမျိုးသမီးဖြစ်ဖို့ဆိုရင်နံပါတ်1ကိုပိုင်တွဲခေါ်ရှိရမယ်ပြီးနံပါတ်2ကဖြိုးခန်းခန်းပြောတယ်ကိုပိုင်အခန်းတစ်ခန်းရှိရမယ်နော်ကိုပိုင်အခန်းတစ်ခန်းဆိုတာကအခုဖြိုးဘဲမှလှုပ်လှုပ်နေလေဖြိုးရဲ့ခန်းထဲမှာလေတန်ညက်အကျယ်ကြီးနဲ့နော်ဒီမှာဖြိုးတို့ဖြိုးတန်ကိုအဟိုးမှာကြားရတာကဖြိုးတကယ်အပြင်မှာပြောနေတဲ့အတန်ရဲ့တဝက်လောက်ပဲကြားရတယ်အဲ့ဖြိုးပြောနေအားရပါရတဲ့အတန်ညက်အကျယ်ကြီးပဲအကယ်၍ဖြိုးမှာကိုပိုင်ခန်းမရှိဘူးဆိုရင်ဘလို့လို့ဖြိုးခုလိုမျိုးအလုပ်တွေလှုပ်လို့ရမှာလေဟုတ်တယ်နော်ကိုပိုင်ခန်းရှိရမယ်ကိုပိုင်ခန်းရှိမှတလည်းကိုယ့်ရဲ့ဉာဏ်ကိုတခြားထိုင်ပြီးတော့မှကုမျိုးနိုင်မှာနောက်တစ်ခုကကိုပိုင်အရေးချင်းနေရှိရမယ်နော်အမျိုးသမီးတယောက်ကလှနေုံနဲ့ဘာမှလှုပ်ရှားလို့မရဘူးအရေးချင်းကသာလျှင်ဒီအမျိုးသမီးကိုတန်မိုးတက်စီမှာလှပြီးဘာမှအရေးချင်းမရှိရတဲ့သူဆိုဘာတန်ချင်းမှမရှိဘူးဟုတ်တယ်နော်အကုန်လုံးကြောင်ထိုးထားမဲ့သူကြီးလှလှပပလေးစင်မော်တင်ထားလိုက်မယ်နော်ပြီးမှအကုန်လုံးပြီးသွားရင်စင်မော်တင်ပြီးသွားပြီဆိုရင်ပြီးရင်အာယုံကိုမဆိုင်တော့တာဘသူအားမှလှပြီးတော့မှအရေးချင်းရှိတဲ့သူကစိတ်ဝင်စားတဲ့သူဆိုတာမရှိဘူးဟုတ်တယ်နော်ဒါကြောင့်မလို့ကျွန်တော်တွေကကိုပိုင်ရေးချင်းနေရှိရမယ်လက်ခံလာနောက်တစ်ခုကကိုပိုင်ဝင်ငွေရှိရမယ်နော်အခုလက်ရှိမှာကိုကအိမ်အောင်တဲ့ဖြစ်ပြီးတော့မှကိုပိုင်ဝင်ငွေမရှိဘူးဆိုရင်လေကိုရဲ့အမျိုးသားစီကနေပြီးတော့မှကို့ကိုပေးတဲ့ပတ်စံကိုကိုတိုင်ဘတ်ဂျက်ကိုပိုင်နဲ့ငွေအနေနဲ့ရှိရမယ်နော်သူတို့တာသမီးတွေအတွက်သူတို့အိမ်အောင်ရေးအတွက်ကိုကနောက်ကနေစီမံခန့်ခွဲပေးနေရဟုတ်ဒါပေမဲ့ကို့မှာပိုင်ဆိုင်မှုမရှိဘူးဆိုအဲ့ဒါကြောက်ဖို့ကောင်းတယ်နော်ဖြိုးရဲ့တငယ်ချင်းတယောက်ဆိုသူ့အမေကစီဝါရေးတော့ထွက်မလုပ်ဘူးဒါပေမဲ့သူ့ဖေကိုတခါတည်းပြောထားတာသူတို့ပိုင်ဆိုင်တဲ့မြအကုန်လုံးကသူ့အမေနာမည်နဲ့တချို့ဟာတွေရှိပြီးသားဒါကြောင့်မလို့ကိုပိုင်နေဆိုတာရှိတယ်ဆိုရင်ကျွန်တော်တို့မျိုးသမီးကြောက်စရာမလိုပြီးရင်ကို့မှာညံရှိရဟုတ်တယ်နော်ကိုပိုင်ဆိုင်တဲ့အရာကိုကိုကတခုခုပြဿနာဖြစ်ခင်ဘလို့မျိုးစီမံခန့်ခွဲမလဲဆိုတာသိဒါကြောင့်မလို့ကျွန်တော်တို့ကကိုပိုင်ဝင်ငွေရှိရမယ်ဆိုတာကအရန်ရေးကြည့်ပါတယ်အခုအိမ်အောင်ကြပြီးတော့မှအလုပ်ကိုရက်လိုက်မယ်လို့နော်အလုပ်ဆက်မလုပ်တော့ဘူးယောက်ျားလေးယောက်ျားအကူပြီးတော့မှထိုင်စားမယ်အမလေးမလုပ်ပါနဲ့ရှင်တခုခေတ်အမျိုးသားတွေနော်ဒါအမျိုးသမီးတွေလည်းရှိပါတယ်ဒါပေမဲ့ဒါအမျိုးသမီးတွေအတွက်ပြောနေရဖြစ်တဲ့အတွက်ခုခေတ်အမျိုးသားတွေကရှုပ်ထွေးပြီးတော့မှလုံးဝမလေး complicated sophisticated ပြီးရင်တခုပြီးကိုနော်အမျိုးစုံကြိုးခုံပြီးတော့ဖြစ်ပြက်နေတဲ့ခစ်ကြီးမှာဘသူ့မှာပုံအော်ပြီးတော့မှအာမကိုပါနဲ့ရှင်ကိုပိုင်ဝင်ငွေရှိအောင်နော်စ조사ပါကိုပိုင်ဝင်ငွေရှိပါစေနောက်တစ်ခုကအဲ့လိုမျိုးကိုရဲ့လက်တွဲဘောကိုဦးစီးနိုင်တဲ့သူဖြစ်ဖို့ဆိုရင်ကျမတို့အမျိုးသမီးတွေကစီမံခန့်ခွဲမှုအားကောင်းရမယ်နော်အိမ်မှာနေရဆိုရင်လည်းကိုကချက်ပြုတ်တာဝါသနာမပါဘူးဥမာဖြိုးလိုမျိုးပေါ့နော်ချက်ပြုတ်တာဝါသနာမပါဘူးဆိုရင်စီမံခန့်ခွဲတက်ရမယ်လူတွေကိုဒါလုတ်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 ဆိုပြီးတော့မှတထေးလုတ်တက်ရမယ်ဘော့စ်လုတ်တက်ရမယ်เนาะစီမံခန့်ခွဲမှုလုတ်တက်ရမယ်
အဲ့လိုမျိုးစီမံခန့်ခွဲမှုလုပ်တတ်မှသာလျှင်ကို့အတွက်အချိန်နဲ့ပို့ထွက်လာပြီးတော့မှစာဖတ်ချိန်ရှိမယ်စာရေးချိန်ရှိမယ်လေ့လာချိန်ရှိမယ်နော်ဒါကြောင့်မလို့ကျမတို့မျိုးသမီးတွေကိုပိုင်ဝင်ငွေရှိရမယ်ပြီးရင်စီမံခန့်ခွဲတာကောင်းရမယ်နောက်တစ်ခုစကားပြောကောင်းရမယ်ကိုယ့်ရဲ့လက်တွဲဖို့ဆရာလုပ်ဖို့ဆိုရင်အညောင်းအညောင်းနဲ့စိတ်ဝင်စားစရာလည်းမကောင်းဘူးဘာပြောနေမှလည်းမသိဘူးဘာမှလည်းစိတ်ဝင်စားစရာမကောင်းဘူးဆိုတာဟာမျိုးဖြစ်လို့မရဘူးသူများကိုကိုကအကြံပေးမယ်ဆိုရင်ကိုပြောတဲ့စကားတွေကအတိတ်ပဲရှိရမယ်စိတ်ဝင်စားမှုရှိရမယ်ပြီးစကားပြောကောင်းရမယ်သူဖြစ်တယ်လို့မျိုးနားထောင်ကောင်းတဲ့သူလည်းဖြစ်ရမယ်သူ့ရဲ့ပြဿနာသူဘာဖြစ်နေလဲဆိုတော့သိဖို့ရှာအတွက်ကိုက listening skill ပေါ့နော်အများကြီး like listening skill အရန်ကောင်းမှုအရေးကြီးနော်စကားပဲပြောနေပေါက်ပေါက်ပဲဖောက်နေလို့မရဘူးဟုတ်တယ်နော်ရှင်တို့တွေအားလုံးပဲဆရာလုပ်မယ်လာခက်စံငါနင်တို့ဥဆောင်မယ်ဆိုပြီးတော့မှtime ပဲပြောနေလို့မရအောင်နားလဲနားထောင်တရတယ်ခုလက်ရှိအိမ်တော်တွေတွေဖြိုးကိုကြည့်နေတယ်ဆိုရင်အဲ့ဒီချက်တွေမဖြစ်မနေရှိရမယ်အဲ့နောက်ဖေးမှာအိမ်နောက်ဖေးမှာပဲအချိန်ကုန်သွားလို့လုံးဝမဖြစ်ဘူးဟင်းချက်နေရင်ကျမရဲ့ဗီဒီယိုတွေဖွင့်တာဖြိုးရဲ့ဗီဒီယိုတွေဖွင့်ပြီးဟင်းချက်ထမင်းချက်တန်ရှင်းလို့ပြီးရွှေနှုတ်ကိုဖွင့်ဖြိုးမှဆိုရင်သူလိုက်မိကျိုးကိုထိုးတယ်ဆိုတော့အာယုန်နေလောက်တယ်ဆိုရင်ရွှေနှုတ်ကိုဖွင့်ထားတယ်ဖြိုးတော်ဆိုလည်းတူတူပဲသူထမင်းချဲ့ရင်တည်းမှာရွှေနှုတ်ကိုဖွင့်ထားတယ်ဖြိုးရဲ့ဗီဒီယိုတွေ YouTube ပေါ်မှာဆိုအများကြီးပဲဖွင့်ထားတယ်เนาะ Facebook ကဗီဒီယိုကြည့်လို့မကောင်း YouTube မှာပို့ကြည့်လို့ကောင်းတယ်ဖြိုးရဲ့ YouTube channel မှာဆိုရင်ဒီဗီဒီယိုအကုန်ပြန်တင်ပေးထားဖြစ်တဲ့အတွက် YouTube ကအဲ့လိုမျိုးအများကြီးပြန်နှောက်ထောက်မယ်ဆိုရင်ရှာရတာလွယ်တယ် Facebook ကတော့မလွယ်ဘူးအဲ့တော့တခုခုတန်ရှင်းအမျိုးသမီးတယောက်နေနဲ့အိမ်ထဲမှာပဲနေနေရတယ်ဆိုရင်လေအချိန်တစ်နှစ်တာပေးပြီးတော့မှအဲ့ဒီအိမ်မှုကိစ္စတွေလုပ်ရင်းနဲ့ဖြိုးရဲ့ဗီဒီယိုတွေYouTube ကနေနားထောင်ပြီးရင်ရွှေနှုတ်အတန်ဖိုင်တွေဖွင့်မယ်နားထောင်မယ်ဆိုရင်လုံးဝမျက်စိပွင့်နားပွင့်ပြီးတော့မှကိုဘာဆက်လုပ်ရမလဲဆိုတာကိုသိသွားပါလိမ့်မယ် okay ဟုတ်ပြီနော်အဲ့တော့ဒီအမြဲတမ်းပဲလေ့လာလိုက်စားနေပါနောက်တစ်ခုကတော့ပြောလို့အမျိုးသမီးတွေထာဝရကျောင်းသူဖြစ်ရမယ်ဆယ်လမ်းအောင်တက္ကသိုလ်ပြီးသွားရင်ဘာမှလေ့လာစရာမလိုတော့ဘူးဆိုတော့စိတ်တက်ကိုလုံးဝလွတ်ပြစ်လိုက်တော့အမိုက်ထုတ်ကြည့်နေတူတူလွန့်ပြစ်လိုက်တော့ကိုရီးယားတသက်စာထာဝရကျောင်းသူပါဖြုန်းနေတူတူထာဝရကျောင်းသူအများကြီးလောက်ကြမယ် Smart Lady တို့ရေဖြုန်းနေတူတူထာဝရကျောင်းသူတွေအတွက်ရှစ်ဆက်ဖို့နောက်ထပ်ဖြိုးပြောချင်တာကတော့အမြဲတမ်းပဲအသိဉာဏ်မဲတဲ့မိမဖြစ်အောင်မနေပါနဲ့အသိဉာဏ်ကျွယ်ဝပြီးတော့မှကိုယ့်ရဲ့နော်အုံနောက်ထဲမှာအမြဲတမ်းအနှစ်သာရတွေပြည့်ဝနေတဲ့မိမဖြစ်အောင်နေပါတဲ့ Okay ဒီစကားလေးကလည်းဖြိုးခုပြောနေရတဲ့ဆက်ဆက်ပြီးတော့မှထာဝရကျောင်းသူဖြစ်ဖို့ပြောနေတာပါပဲအဲ့လိုမျိုးအသိဉာဏ်မဲတဲ့အမျိုးသမီးဆိုရင်ဘလောက်ပဲလှပါစေခဏပြောသလိုအထီးကျန်နေအသိဉာဏ်ရှိတဲ့အမျိုးသမီးဆိုရင်ကြာလေလေဝိုင်းလိုမျိုးပဲနော်ကြာလေလေချောလေလေဒေါင်းမျိုးအဲဖြိုးပြန်ပြောရဖြိုးတော့ဒေါင်းမျိုးပဲဖြိုးကဖြိုးနဲ့တူတူဒေါင်းမျိုးကြီးဒီထဲမှာပါလာကြလေချောလေကြီးလေလှလေပေါ့နော်ညိုချောဟဲ့ဘယ်လိုခဏခဏစားတယ်အသားမဲတာကိုမဲလို့မပြောညိုချောလို့စားတာမေးပါဖြစ်လဲဟုတ်တယ်မလားကျမတော့မဲတာကိုအရန်ကြိုက်တယ်အသားညိုတာကိုအရန်ကြိုက်တယ်နော်ဒေါင်းမျိုးတွေအဲ့တော့ပြောချင်တာကအတိညာအရန်ပြေးဝတဲ့သူဘူးတူတာကျွယ်ဝတဲ့အမျိုးသမီးတာကြည်လီလေသူတို့နဲ့စကားပြောလေလေပို့ပို့ချောလာတယ်ပို့ပို့လှလာတယ်နော်သူတို့ကပို့ပို့ပြီးတော့မှစိတ်ဝင်စားစရာကောင်းလာတယ်အဲ့လိုမျိုးမျိုးသမီးဖြစ်ဖို့ဆိုရင်တခုတည်းလောရမှာကတော့ဖြိုးခုပြောနေသူတို့မျိုးပဲစာဖက်ပါနော်ဘာဖြစ်လို့ဖြိုးခဏစာဖက်ခိုင်းတာလဲစာဆိုတာကတကယ်အနှစ်တွေကိုအလုံးဝအစီအနှစ်တွေကိုအဲ့ဒီစာအုပ်ထဲမှာထည့်ထားတာတိလားစဉ်းစားကြည့်ဒီစာရေးဆရာရဲ့အသက်ကဒီစာအုပ်ကိုရေးဖို့ရှာအတွက်အသက်55နှစ်ရောက်မှဒီစာအုပ်ကိုရေးတယ်ဆိုရင်သူကဘူးရှစ်ပေါ့နော်မကောင်းတာတွေဘာမှတိဆောက်ထဲမှာထည့်စရာအကြောင်းမရှိဘူး तू လဲ तू နာမည် तू အပြက်ခံပြီးတော့မှမဟုတ်တာရေလျှောက်ထဲမှာမဟုတ်ဘူးဒါပေမဲ့ तू ကဘာလဲဆိုတော့သူ့ဘဝမှာတွေးကြုံခဲ့တဲ့ဒီ55နှစ်အရွယ်အထိကြုံခဲ့သမျှ तू တွင်းနိုင်သမျှအကောင်းဆုံးကိုပဲ तू ကရေးပြီးတော့မှဒီထဲမှာထည့်ပေးထားတာဒါကြောင့်မလို့သူ့ဘဝရဲ့အနှစ်ချုပ်ကြီးသူ့ရဲ့အတွေးခေါ်တွေအတွေ့အကြုံရဲ့အနှစ်ချုပ်ကြီးကိုကိုကဖက်ရမှာကိုစာမဖက်ဘူးဆိုတာကအယံဆုံးရှုံးနေပြီဟုတ်ပြီနော်နောက်တစ်ခုကကျွန်တော်တို့ဘဝမှာပြဿနာအသက်ဆိုတာမရှိဘူးကိုရှေ့မှာလူပေါင်းတန်းချီတန်းချီပြီးညိုင်းနေပြီးသွားပြီအဲ့တော့ကိုကြုံတွေ့နေရတဲ့ပြဿနာဆိုတာလူတိုင်းကြုံခဲ့ပြီးသားပြဿနာကြီးပဲအဲ့တော့ကိုရဲ့အလုတ်ကအဲ့ဒီပြဿနာတွေကိုဒီလိုမျိုးစာအုပ်တွေရဲ့တနေ့ရမှာနော်ဖြိုးရဲ့ဗီဒီယိုတွေမှာရွှေနှုတ် application တွေမှာရေးထားတဲ့ဥစ္စာကိုသွားရှာပြီးတော့မှဖတ်လိုက်ရုံပဲရှင် okay ပြဿနာအသက်ဆိုတာလောကကြီးမှာမရှိဘူးအတိကကကျွန်တော်တို့ကအဲ့ပြဿနာကိုအဖြေရထားပြီးသားအဖြေရှိပြီးသားလူရေးထားတဲ့စာကိုသွားဖတ်လိုက်ရုံပဲအဲ့လိုမျိုးဖတ်ခြင်းအဖြစ်ကျွန်တော်တို့ကအသိဉာဏ်မဲတဲ့အမျိုးသမီးမဖြစ်တော့ဘဲနဲ့အမြဲတမ်းပဲကိုက wisdom ပေါ့နော်ပညာဆိုတာဘာလဲဆိုတော့ကိုလှုပ်လိုက်တဲ့အရာတိုင်းရဲ့ကို sequences တွေနော်ဖြစ်ပြမဲ့အရာတွေကိုကိုကကြိုတင်ပြီးတော့နားလည်နိုင်စွမ်းရှိတာကိုဒါလုပ်ရင်ဒါဖြစ်မယ်ဆိုတာသိတယ်ဒါကြောင့်မလို့ဒီဖြစ်မဲ့အရာကိုသိတယ်ဆိုရင်ကြိုက်လားမ
ကြင်ဆက်လို့မကြင်ဆက်မလို့တော့ဒါကပညာပဲပညာဆိုအတန်းပညာကိုပြောတာမဟုတ်ဘူးအသိပညာကိုပြောတာโอเคတန်ဖိုးရှိတဲ့အမျိုးသမီးဖြစ်ဖို့ဆိုရင်အတွေးလက်ဆောင်လေးနောက်ထပ်နှစ်ခုထပ်ပြောခြင်းနဲ့အဲ့ဒါဘာလဲဆိုတော့ပြောတော့အမျိုးသမီးတွေမှားပြီးရင်ပြန်ပြင်ရမှာကိုလုံးဝလုံးဝမကြောက်ပါနဲ့နော်မှားပြီးရင်ပြန်ပြင်ဆင်ရမှာမကြောက်နဲ့ခဏပြောခဲ့သလိုမျိုးပဲချစ်သူကြီးစားရွေးတာမှားတယ်ပဲရွေးရမှာပြီးတော့မှနော်ဘသူနဲ့ဘသူတွေတကဘာလုံးတိလဲမှားမြန်းသိရင်ပြင်ဆင်မှာဟုတ်ပြီနော်ပြီးရင်အိမ်အောင်ပြူတာမှားတယ်အရှမ်းကိုဒုက္ခရောက်နေပြီမှားမြန်းသိရင်ပြင်ဆင်မှာပြီးရင်လူတွေကိုဝေဖန်မှာမကြောက်ပါနဲ့ကိုဘကိုဒီလူနဲ့ဆက်တွဲတာပဲဖြစ်ဖြစ်ဆက်မတွဲဘူးပဲဖြစ်ဖြစ်ဒီလောက်ကိုဆက်လို့တည်ဖြစ်စေမလို့ဘူးဖြစ်စေသူတို့တွေကကိုဝေဖန်မှာပဲလူဆိုတာကဝေဖန်တဲ့တဲ့အချင်းအရှိပြီးသားဘာလို့လို့ဝေဖန်မဲ့သူကြီးပဲနောက်တစ်ခုကကိုမားပြီးသွားရင်ပြင်ရမဲ့ကိစ္စကိုပဝင်းချင်းကိုကြောက်ပြီးတော့မှမပြင်ဘူးမလုပ်ဘူးဆိုရင်ကိုပဲနစ်နာမယ်ဘာလို့လဲကျွန်တော်တွေကလူတွေကိုယ်ကိုသဘောချစရာနော်သဘောချဖို့ရှာအတွက်ဘာမှစိတ်ပူစရာမလိုသူတို့ကသူတို့ကိုသူတို့တောင်သဘောမချတဲ့သူတွေသူတို့ကိုသူတို့တောင်မချင်တဲ့သူတွေသူတို့ကိုသူတို့တောင်ဒီလောက်အတွင်းထဲမှာအတွင်းစိတ်ထဲမှာဝေဖန်နေတဲ့သူတွေကိုယ့်ကိုသဘောချတာမချတာအရေးမကြီးဘူးဒါကြောင့်မလို့အမျိုးသမီးတွေမှားပြီးသွားပြီဆိုရင်ပြင်ဆင်ပါဟုတ်ပြီနော်ဒါကြောင့်မလို့ဒီကနေပြီးတော့မှဖြိုးနောက်ထပ်အဖွဲ့ဝင်တွေအကုန်လုံးပြန်ခေါ်ချင်ပါတယ်ရှင်နောက်ထပ်အဖွဲ့ဝင်ကဘာလဲဆိုတော့ဖြိုးနဲ့တူတူမှားပြီးရင်ပြင်ရမှာမကြောက်တဲ့အဖွဲ့အဲ့အဖွဲ့ကိုဝင်ဖို့ရှာတွေ့ဒီကနေဖိတ်ခေါ်ချင်ပါတယ်ဝင်မဲ့သူတွေပါပါသလားရှင်ပါပြီဆိုရင် comment ထဲမှာဝင်ပါမယ်လို့ရေးခဲ့ပေးပါရှင်အဲ့တော့ဒီနေ့ကဖြိုးနဲ့တူတူအဖွဲ့ဝင်3မျိုးရှိတော့ပါပြီနောက်တစ်ခုက single ဖြစ်တာကိုလုံးဝ freedom အပြည့်နဲ့ကြော်ကြော်ရှင်းရှင်းနဲ့ congratulation ဖြစ်ပြီးတော့မှအဖွဲ့ဝင်ပါမယ်okay နံပါတ်1ကသာဝရចောင်းသူအနေနဲ့အမြဲတမ်းလေးလာလိုက်စားပြီးစဖက်မဲ့အမျိုးသမီးတွေအနေနဲ့အဖွဲ့ဝင်အခုနောက်ဆုံးကတော့မှားတိုင်းမှားပြီဆိုရင်ပြင်မယ်ဆိုတဲ့เนาะလုံးဝတတိစိတ်အပြည့်နဲ့เนาะနေမဲ့အဖွဲ့ဝင်ဖြစ်ပါတယ်အဲ့တော့ဖြိုးနောက်ထပ်အဖွဲ့ဝင်အနေနဲ့ခေါ်ပါတယ်အဲ့အဖွဲ့ဝင်ပါသလားရှင်ဝင်နေဆိုရင်ဝင်ပါတယ်လို့ရေးခဲ့ပေးပါအဲ့တော့နောက်ထပ်ဝင်ပါတယ်လို့ရေးတဲ့သူတွေအားလုံးနဲ့တူတူဖြိုးလက်ဆောင်ပေးခြင်းနဲ့အမျိုးသမီးတွေကိုကုတ်ကုတ်အမြဲတန်ဖိုးရှိတဲ့အမျိုးသမီးဖြစ်ဖို့ဆိုရင်ခနာကိုရုပ်ရည်လှဖို့ထက်ကိုယ့်ရဲ့စိတ်လှဖို့ဦးစားပေးပါเนาะအခုခေတ်က beauty industry အလှပတွေအရန်ခေတ်စားတဲ့ပိန်စေးတွေရောဝါစေးတွေရောဖြူစေးတွေရောမဲစေးတွေရောရှုပ်ရှက်တွေကိုခတ်ပြီးတော့မှအမျိုးစုံချိုးခုံပြီးတော့မိမတွေရဲ့ခန္ဓာကိုယ်ကိုဘယ်နေရာနေပြီးဘလို့ခွဲစိတ်ကူတာပြီးတော့မှလှအောင်နေရမလဲဆိုတာကိုလုံနေကြတဲ့ခေတ်မှာနော်ဘယ် makeup ကိုဘလို့ဖိုးလိုက်ပြီးတော့မှဘလို့မျိုးနှာခေါင်းလေးချွန်လာပါလိုက်ပါပါလေးချွန်လိုက် V shape တွေ L shape တွေ M shape တွေ W shape တွေပေါ့နော် shape ပေါင်းမျိုးစုံနဲ့မျိုးသမီးတွေလှအောင်လို့ပဲပြောနေတဲ့ခေတ်ဘာလို့လဲအဲ့လိုမျိုးပြောရဲဆိုတော့သူတို့ပတ်စံဝင်တယ်လေရှင်တို့အကုန်လုံးဝယ်တိုင်းသူတို့ပတ်စံဝင်တယ်ဟုတ်တယ်နော်အလှပနဲ့ပတ်သက်တဲ့ industry အရန်တိုးတက်လာဖြစ်တဲ့တွေ့ဒီအလှပကိုအရန်ဦးစားပေးတဲ့ခေတ်မှာဖြိုးတို့မျိုးသမီးတယောက်နေနဲ့ရုပ်ရည်ချောမိုးဖို့ဆိုတာထက်ကိုယ့်ရဲ့စိတ်လှဖို့နောက်တစ်ခုကကိုပျော်နေဖို့အရေးကြီးတယ်လူတယောက်ကလှပြီးတော့မှနော်မပျော်ဘူးအမြဲတမ်းပဲစိတ်ညစ်စိတ်ဆိုးစိတ်ကောက်နေရဆိုရင်ဘယ်သူမှသဘောမချအောင်မလှပေမဲ့အမြဲတမ်းပဲပျော်ပျော်ရွှင်ရွှင်နေတယ်အဲလလန်ဆဆန်းလေးနေတယ်ဂန်းကောက်ပန်းလေးဖြစ်နေရဆိုရင်လူတွေအကုန်လုံးကသဘောချတယ်သိလားကိုပဝင်းချင်မှာစဉ်းစားကြည့်ကိုဆိုရင်ဘယ်လိုတငယ်ချင်းကိုပိုပောင်းချင်တယ်ချောမောပြီးတော့မှအမြဲတမ်းစိတ်ဆိုးစိတ်ကောက်နေတဲ့တငယ်ချင်းနဲ့နော်ရုပ်ကတော့ဆိုးတယ်ဒါပေမဲ့သူနဲ့နေအရန်ကြော်ရတယ်ဟာတာတွေဖောက်နေတယ်သူ့ဘေးမှာနေလိုက်အန်အန်ဂျီတွေရတယ်ဆိုတဲ့လူကိုဘယ်လူကိုပို့ပြီးတော့သဘောကျတယ်ဟမ်ဘယ်လူကိုပို့သဘောကျတယ်ဟုတ်တယ်နော်လူတွေကပျော်ရတဲ့သူကိုပဲတူတူကိုကဘေးမှာရှိချင်တာဒါကြောင့်မို့ကျမတို့မျိုးသမီးလှဖို့ဆိုတာထက်ကိုယ့်ရဲ့စိတ်နဲ့သဘောထားကိုကိုကပြုစုပြောထားမှာစိတ်နဲ့သဘောထားလှဖို့သွားပြီးတော့မှဘာမှဝယ်လို့မရဘူးနော်နှကန်းဒီတောင်လိမ့်လိုက်တာနဲ့ဆိုးလိုက်တာနဲ့ကိုယ့်ရဲ့စိတ်နဲ့သဘောထားဟက်ချလောင်းဆိုပြီးတော့မှအယောင်တွေထွက်လာမှာမဟုတ်ဘူးအဲ့ဒီစိတ်နဲ့သဘောထားကကိုယ့်ဘာသာကိုယ်ကို train ရတယ်ဒါကြောင့်မလို့လှယုံနဲ့မရဘူး personality ကောင်းရမယ်ကိုယ့်ရဲ့ကိုယ်ရည်ကိုယ်သွေးကောင်းရမယ်ပြီးရင်ကိုယ်ကပျပျော်ရွှင်ရွှင်နေတတ်ရမယ်အကောင်းမြင်စိတ်တွေရှိရမယ်အမျိုးသမီးတယောက်နေနဲ့เนาะကိုယ်ကအမြဲတမ်းပဲကုံချောင်းကုံချောင်းမဟုတ်ဘဲနဲ့တတ်တည်ရှိရမယ်သူများကိုကိုကဦးစားပေးတယ်ဟုတ်တယ်နော်အမျိုးသမီးတယောက်နေတာသူများဦးစားပေးတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကိုရဲ့ boundary ကိုတကယ်ကြိုက်တာမကြိုက်တာတွေကိုလည်းချိုးဖောက်မခံတဲ့သူနော်ကိုကာကွယ်တတ်တဲ့သူကိုကြိုက်တာမကြိုက်တာတွေအကုန်လုံးတခြားသူကိုနော်ကိုမကြိုက်တာကိုလောက်ခွင့်မပေးတဲ့သူကိုကြိုက်တာတွေကိုလည်းသူများသိအောင်ပြောနိုင်တဲ့သူ
အဲ့လိုမျိုးကိုယ့်ရဲ့စိတ်ထားတွေပိုလှအောင်ပဲဦးစားပေးပါ we are together เนาะဒီဘဝမှာဖြိုးတို့အကုန်လုံးပဲကံကောင်းထောင်းမစွာလူဖြစ်လာတယ်ပြီးရင်အမျိုးသမီးတယောက်အနေနဲ့ဘဝမှာအာမွေးဖွားလာတိုင်းဒါပေမဲ့အမျိုးသမီးဆိုပြီးတော့တငယ်စိတ်တွေလုံးဝ 0% တငယ်စိတ်ဆိုတာ 0% เนาะဖုန်းရဲ့ 0% လို့မျိုးပဲလုံးဝမရှိပဲနဲ့ကိုကကိုကိုကိုယုံကြည်မှုအပြည့်နဲ့တန်ဖိုးရှိတဲ့တတိရှိတဲ့ကိုဘောက်ကိုကိုကာကွယ်နိုင်တဲ့စောင့်ရှောက်နိုင်တဲ့เนาะဥဆောင်နိုင်တဲ့အမျိုးသမီးတယောက်ဖြစ်အောင်လို့ဖြိုးနဲ့တူတူအားလုံးပဲစ조사ကြမယ်အမြဲတမ်းလန်းလန်းဆန်းဆန်းကန့်ကွက်ပန်းဖြစ်ပါစေမျက်နှာမြင်ချစ်ခင်ပါစေအတန်ကြာရင်တနာပါစေရေလိုအေးပါစေပန်းလိုမွေးပါစေရှင်ဖြိုးဖားဖြိုးဒီလိုမျိုးအမြဲတမ်းငငယ်လေးတွေကဆူတောင်းပေးခဲ့တယ်အတွက်ဖြိုးကလည်းအားလုံးကိုဒီဆူတောင်းလေးပြန်ပြောချင်ပါတယ်အားလုံးပဲဘိုင်ဘိုင်မာဂုဏ်နိုင်ပါရှင်